妈是你的钱，伢在讲都要来。啊，这妈我都傻逼骗人的。嗯，这妈没嘛屌哩，都那这妈呢，对的来么不对，爸妈来么不对，爸妈来么生的要不要个，这妈我拉逼骗人。要得给他，没得也来拉不呢。要爱那个啥玩意？哈，没得也来拉不，哎的。哈，没得也来拉不呢。开那在的。哈，没得也来拉不呢。开那在的。嘿哟，阿龙妹，明个啦吧？ကျွန်တော်တို့ထုံးစံတိုင်းကျွန်တော်ပဲဖြစ်ပါလေအဒီနေ့လည်းထုံးစံတိုင်းပါပဲဟိုဆက်ဆက်ဒီဆက်ဆက်ဟိုလူကိုလိုက်ဖြဲအော်ဒီလူကိုလည်းအော်ဒီနေ့တော့ကျွန်တော်ဟိုပါလေအဲကောင်းကောင်းမွန်မွန်လေးတပုတ်ပါပါလေအဲ့ဒါကျွန်တော်စာမတင်ပေးရတာကြာပြီဆိုတော့အဲစာလည်းတင်ပေးပြီးတော့အဲရန်ကုန်မြို့ရန်ကုန်မန္တလေးနေပြီးတော့တခြားသောမြို့နယ်တွေနယ်မြို့တွေရာအစပေါ့နော်ကျွန်တော်အားလုံးလည်းသိမယ်ထင်ပါတယ်စီးပွားရေးအခြေအနေတွေကမကောင်းလောက်ခလာစားတွေရာနေပါလာတယ်ပြီးတော့ဝင်နှန်းလျှော့တာပေါ့တာတွေနဲ့နော်ပြီးတော့ဒေါ်လာဈေးတွေရာတအားတက်တာနဲ့ဆိုတော့အခုဆိုလူနှိုက်တွေကနည်းနည်းလေးပေါ်လာပါတယ်ဆိုတော့လူချင်းမင်းတို့နည်းနည်းလေးလည်းတတိထားပါရန်ကုန်မှာလည်း 1BSC ရင်းနဲ့ပဲဖြစ်ဖြစ်တခြားဘေးနီးယားပဲတော်တော်ပါဘောနော်ဒီအဖော်လေးတယောက်လောက်ယောက်ျားလေးဖြစ်နေတော့မှာပဲအဖော်လေးတယောက်လောက်တော့ခေါ်သွားပါဆိုတော့ဒီနေ့ရန်ကုန်မှာဆိုးတဲ့အကြောင်းတွေလည်းတပုတ်တော့ပါပါတယ်တအားအစိုးရတော့မဟုတ်တအားအစိုးရရင်လည်းဒီ YouTube တို့ Facebook တို့ကဒီ Community Guideline နဲ့မညီဆိုပြီးဘန်းတာပါညာဖြစ်မှာဆိုတော့နော်ဒီနေ့တတိထားစီရလေးတဲ့ပါပါတယ်ထုံးစံအတိုင်းဟိုကပါတယ်ဒီကပါတယ်တော့မပြောတော့ပါဘူးအဓိကရုပ်ချောနေတဲ့ကောင်ဆိုတော့ရုပ်ချောနေတဲ့ကောင်ဆိုတော့ပေါ့ပေါ့ပါရည်တယ်ပေါ့ဗျာအဲညာတိုင်းရည်ရည်တယ်ဆိုတာလည်းပျော်နေလို့ရည်တယ်လို့တော့မဟုတ်ပါဘူးအားလုံးလည်းပြဿနာတွေကိုသိမဲ့ထင်ပါတယ်ကျွန်တော်တို့ကြတော့ထုတ်ပြောလို့မကောင်းလို့ပါပြောလိုက်လို့ရှိရင်အဲကြောက်တယ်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 နော်ဆိုတော့ဤစားလေးတွေမကြည့်ခင်မှာဆိုဆီဆီဆီဆော့ဆော့နော်ဒါတတိထားစေရနောက်မှစတင်ပဲပြီးရင်ပြီးတော့မှရည်စားလေးတွေလာမယ်နော်ဆိုတော့အားလုံးပဲလက်စခေါတပမာလမ်းဒီမန္တလေးနဲ့ထင်တယ်မန္တလေးမဟုတ်ကဆိုင်ကနံပါတ်ကယူရီးယားနံပါတ်လားပါဆိုင်ကခိုးမှနေတယ်နည်းပါပါတတိထားနော်နည်းနည်းပါပါသွားတာလာတာကိုအိမ်ရှိမှကားရထားတာပဲဖြစ်ဖြစ်ဆိုင်ကရထားတာပဲဖြစ်ဖြစ်ဟုတ်တယ်ခိုးမှနေတယ်နည်းသူလေးမနလို့ဟန်နေတကောက်တည်းဆုံးနေကောင်းလူလေးမင်းတို့နော်အေးရန်ကုန်မှာစိုးတာမင်းတို့တော်သားတွေကြီးပဲTu le menu lu hane, te kao te ni su nyan ni, gong lu le ye mye lung ni, gle gle. Kheo ni, minu wa mho dao u kwa. Di bae yo di me te mare, chuna ro atat.အတန်းကြီးကနေပြီးတော့အင်္ဂလိပ်စာဝါသနာပါတဲ့သူတွေနောက်တစ်ခုအင်္ဂလိပ်စာလေ့လာနေတဲ့သူတွေကျွန်တော် recommend ပေးချင်တာက TikTok မှာသူရှိတယ်တိလားတကယ်ကိုကောင်းပါတယ်သူက short လေးတွေဒီအင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့ဗောနော်ဒီစီယာတခြင်းနဲ့မှာပါတယ် I'm a stop people ဘာညာ I put my arm around show you how strong I am I put my arm around and show you that I am I'm unstoppableI'm a Porsche with no brakes. I'm invincible. Yeah, I win every single game. Porsche. Porsche ဆိုတာဂျာမန်စိန်ခံကားကြီး။တစ်စီးကိုဒေါ်လာ3,000, 3,500, 3,600 ကျော်တဲ့စိန်ခံကားကြီး။ engine အားလည်းတိတ်ကောင်းတာ။ဒီ Porsche မှာမှ brake မပါဘူးဆိုရင်စဉ်းစားကြည့်ပေါ့။ဘယ်လိုမှတားဆီးလို့ရမှာမဟုတ်ဘူး။တခြင်းထဲမှာအဆိုတော်ကသူ့ကိုဘယ်သူမှတားဆီးလို့မရနိုင်ပါဘူးဆိုတာကိုပြောနေတာ။နော် I'm unstoppable နော် I'm a Porsche with no brakes ဆိုတော့ကျွန်တော်မင်းနဲ့စုံဖို့ဆိုရင်ငါ့ကိုဘယ်သူမှတားနိုင်မှာလည်းမဟုတ်ဘူးဟိုနိုင်နိုင်မှာလည်းမဟုတ်ဘူးဆိုပြီးတော့ပြောနေတာနော် Okay thank you မေးရတဲ့ question က I'm a Porsche with no brakes ဆိုတဲ့စာသားပါလို့ပါတဲ့ဒါမေးတာတော့ तू ရှင်းပြပါတာပါတကယ်ကိုပါတယ်ဒီနေ့ခုနကသူ့အကောင့်နောက်မှပါမယ်ထင်တယ်ဟောမပါတော့ဟာပိုတေရိုလာဇာနီယာအာယောဒီဘွားတော်တွေကကွာတကယ်ငရှုပ်တယ်ပိုတေရိုလာဇာနီယာလောကဂလိုးရဂလိုးချက်ကနော်ငါတို့တွေဒီနှစ်ဖူးဂလိုးရဆိုတာသူ့ရဲ့ဂလိုးတော့တော့မမီဘူးနော်နေတဲ့မျက်ခုံးမွေးမဟုတ်တာဇင်ရောတောင်မျက်ခုံးမဟုတ်တော့သူကဇင်ရောရဲ့သူကအဖေးရဲ့အဖိုးလောက်ရှိနေပိုတေရိုอืม
lasagna. Sound the way, what? Kitchen, I can't be an old man. So, what can go on, my dog? Ah, so long, my father, I'm going here. Go lay as I eat it. How dare have that? Hey, man, hello, Johnny, that Johnny, that Mumu, Johnny, that. Gone alone, no, gone, my baby, but whoever you are, that you did it, and you have it on my thing. No, did I see a new lady that may not pay you, may you, that lady, Piat, no? Totta Piat, the phone, phone, and if you don't may eat, imagine hands of you. Gone alone, no, gone, my baby, but whoever you are, that you did it, and you have it on my thing. No. ဟုတ်ပြအမှန်ကန်းသူကဒီလိုနဲ့တင်နေနိုင်ငံသားကတစ်တော်ကာတွေကအဲဆော့ရလေအဲတယောက်ရောက်စောင်းမိုက်တဲ့စကားပြောတယ်ပြောလိုက်ပြီဆိုလေဘီနာကောင်းနေအေးရောစောင်းမိုက်တယ်ဗျာသူတို့ကလည်းအိုက်စတိုင်ဖမ်းနာနေတင်နေဒါမဲ့ဘီနာကောင်းနေပတ်ဆက်မပြီးတာဘူးလားမသိဘူးဆွဲဖို့မေးနေတယ်ဟဲ့ဒီမလေးတော့ပြုံးပြပါဟုတ်တော့တဲ့အဲ့ဒီပြောင်းညာကိုရုပ်ပေါက်ကြည့်တဲ့ဖွဲ့ရမို့ကော်မတီ
ဘာလို့ပြောဖို့ကောင်းပါလဲကျွန်တော်တို့တော့မပါအဲ့လိုမျိုးဘော်ဒါတွေနဲ့အဲ့လိုပြောဖို့မနေရတော့တော့ကြာပြီနေရာတုံးလေးနေထားပါပြောဖို့ကောင်းပါလဲတူကေဂျလီယေတူကေဂျလီယေကျွန်တော်အဲ့ဒီချင်းဆောင်းအောင်ကြိုက်ပေရီမေရီကာလာဟူကိုင်မဆူခနာကတ်ဒူးစနာဆူဆေဒူတူကေဂျလီယေတူကေဂျလီယေitalie jandai diye tu jandi aaye tu mere bina main na hu meri bina tu italie tu italie you think come on kadam ka sirata sawa na o savare ve o savare bye no aina le bye sala lo khaw ve sare bye no diya nahi ja sambhare come on karat karat sangya sangyare karat nabya nabyare kate tere sang အခုလက်တလောကျွန်တော်နားထောင်ပြနေတဲ့တခြင်းတွေပါ။အခုရန်ကုန်မှာလည်းဒီဘက်စကင်တွေတော်တော်များများပေါ်ထွက်လာပြီ။ကျွန်တော်လောလောဆယ်တော့တစ်ယောက်ပဲတွေ့သေးတယ်။ Come on you sing with me. You know this song right? မကနော်ဒါ Time City မှာသွားဆိုရမှာ။ Time City မှာလေ။အနောက်နိုင်ငံက Time City မှာသွားဆို။စောင်းပေါ်ကြီးကြပြီ။ဒီပေါ်ကြီးမြင်မိမလန်းနဲ့ဒီပေါ်ကြီးမြင်မလန်းနဲ့ကျွန်တော်ပွဲချက်မှမဟုတ်ဘူး။အဲဒါဒီ brother ဇင်မင်းဆိုသူ့ကိုတိမဲ့ထင်ပါတယ်။အဲသူပြောတယ်ကျွန်တော်လည်းကြိုက်ခဏလေး။ကျမပြောပဲတထုမိုင်းမှာကျမရှိနေတဲ့အချိန်ညတကောင်သူရောက်လာတယ်။ကျမကိုသူစပြီးဖက်နန်းတယ်။
ကျမမိမတယောက်လေ तू ਨੇ ကျမ ਨੇ တွေးတယ်လည်းမပတ်တယ်ဘာမှလည်းမပတ်တယ်ဘာမှလည်းမဆိုင်တဲ့ယောက်ျားကကျမကိုလာပြီးဖက်နန်း ဟာမင်းအတင်ရေးလာပြီလားပေါ့နော်ဟာမင်းအတင်ရေးလာပြီလားပေါ့အဲ့ဟာမင်းအတင်ရေးလာပြီလားပေါ့နော်ခိုင်းနေကြိုက်တယ်ဟာမင်းအတင်ရေးလာပြီလားပေါ့တကယ်ငါစားဗရဒါစားဝတ်ကော့တယ်ဆိုင်တဲ့ယောက်ျားကကျမကိုလာပြီးဖက်နန်းဟာမင်းအတင်ရေးလာပြီလားပေါ့နော် เนาะจม้าเอาไอ้หลุหลุတော့ဒါပူးမွေလင်းနေပြောပြတာจม้าရှမ်းရှုံပါတယ်ဟာအကရှေ့ဘက်ကမိုက်နေပြီနောက်ပိုင်းကြီးอ่ะကွာဟာမင်းအတင်ရေးလာပြီလားပေါ့နော်ခိုင်းနေကြိုက်တယ်ဟာမင်းအတင်ရေးလာပြီလားပေါ့နော်ခိုင်းနေကြိုက်တယ်ဆိုတော့ဒီနေ့ဗီဒီယိုဒီမှာနေပဲနားကျင်ပါလေ ကောလုံးမဟုတ်တာတော့နည်းနည်းတော့ယူမိကြမယ်လို့ထင်ပါတယ်ဆိုတော့အားလုံးပဲချိန်လာပေးတဲ့အတွက်ကျေးဇူးကြီးမြတ်တင်ပါတယ်တက်တာပါ